ဗုဒ္ဓဘုရားကိုတာသမီမိတ်ဆွေများဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့လုပ်ငန်းကိစ္စစက်တူကိစ္စအဝဝကိုပေါင်းဆက်စုယုံပြီးလှုပ်ဆောင်လို့တဲ့ကိစ္စများစဉ်းစားနေသလားဒါဆိုရင်အဲ့ဒီအကြံအစီကိုဖြတ်လိုက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်မိတ်ဆွေတို့အနေနဲ့စက်တူကိစ္စတွေအလုပ်ကိစ္စတွေဟောဒါလေးကိုအဆင်ပြေမလားဆိုပြီးတော့တခုခုကိုရုန်းကန်ခြင်းနဲ့စိတ်တွေရှိလို့ရှိရင်ဖြတ်လိုက်ပါစက်တူကိစ္စပေါင်းဆက်စုကိစ္စညီကိုမာရမစက်တူစုဝေးလောက်ရတဲ့ကိစ္စမျိုးလေးမှာအနှဲငယ်အားနည်းစေပါတယ်ဒီလအတွင်းမှာစီးပွားရေးငွေကြေးအဆက်အရာမှာတော့အနှဲငယ်လေးအခြားသူထက်ကိုတာမန်ထက်ကိုရုန်းကန်နေရတော့ကာလအပတ်တာဖြစ်တဲ့အတွက်ဗုဒ္ဓဘုရားကိုသာသမီများနည်းနည်းလေးအားနည်းစေပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လို့နည်းနည်းလေးဂရုစိုက်ပါလေနဲ့ပတ်သက်တာမျိုးလေထိုးလေအောင်တာမျိုးအစာအိမ်ရာသီအကူးပြောင်းကာလမျိုးလေးတွေကြောင့်ကျမ်းမာရေးအနှဲငယ်အညံ့နေများရတတ်သောကာလဖြစ်တဲ့အတွက်ဗုဒ္ဓဘုရားကိုသာသမီများအတတ်နိုင်ဆုံးဘာကိုမှအတစ်တိုးချက်လှုပ်ဆောင်ခြင်းမလုပ်ဘဲနဲ့လက်ရှိလုပ်နေတဲ့အလုပ်လေးကိုငြိမ်ငြိမ်ဝှက်ဝှက်နဲ့တူတူတိတ်တိတ်လေးအတတ်နိုင်ဆုံးလုပ်ပါကံအားဖြင့်အတတ်နိုင်ဆုံးအရန်ကြီးတိုးချက်လှုပ်ဆောင်တာမျိုးလေးတွေအနှဲငယ်အားနည်းသောလာဖြစ်ပါတယ်ထို့အပြင်မိတ်ဆွေတို့ဗုဒ္ဓဘုရားကိုသာသမီများကျမ်းမာရေးနဲ့ပတ်သက်လာရင်လေထိုးလေအောင်တာမျိုးဝမ်းပြက်ဝမ်းချောတာမျိုးလေးတွေအနှဲငယ်လေးလေနဲ့ပတ်သက်တာတွေအစာအိမ်ဝမ်းပိုက်စီလေကြောင့်အဆရှိတဲ့အရာလေးတွေကိုယာတိအလေးထားအကူပြောင်းကာလဖြစ်သောကြောင့်ဝါရောနဲ့ပတ်သက်သောကျမ်းမာရေးတွေအထူးဂရုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်ဗုဒ္ဓဘုရားကိုသာသမီမိတ်ဆွေများငွေကြေးနဲ့ပတ်သက်ရင်တော့ငွေကြေးကံမညံ့ပါဘူးအိမ်တော်ဘက်ကြောင့်ငွေဝင်လာမျိုးလေးတွေမိသားစုဆွေမျိုးသားချင်းအပေါင်းအသင်းမိတ်ဆွေဟောင်းတွေကြောင့်ငွေကြေးအထောက်ပံ့ရရှိတာမျိုးလေးတွေလက်လွန်ထားသောငွေကြေးလေးတွေကိုပြန်လည်ပြောဆိုလှုပ်ဆောင်လို့ကောင်းပါတယ်။တို့ရတွင်စက်တူလုပ်ငန်းစာချုပ်လုပ်ငန်းစိတ်ဆက်ပေါင်းစုလုပ်ရမယ့်အလုပ်တွေအယောင်းဝယ်ကိစ္စတွေအလှကုန်ကိစ္စတွေအထူးသဖြင့်စာချုပ်စာတမ်းမဲ့သောကိစ္စရပ်တွေကိုလှုပ်ဆောင်တဲ့အခါသတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်။စိတ်ထဲမှာဝုန်းကနေဒိုင်းကနေစက်ကနေလှုပ်ဆောင်တာမျိုးလေးတွေဗုဒ္ဓဖူးရာဟုသာသမီမိတ်ဆွေများအားနည်းစေသောလာဖြစ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အတက်နိုင်ဆုံးအရန်ကြီးတိုးချက်လှုပ်ဆောင်ခြင်းတပုံမှန်အနေထားလေးနဲ့ပဲသွားတာကောင်းပါတယ်အရန်ကြီးတိုးချက်လှုပ်ဆောင်ရန်အတွက်မကောင်းပါဘူးခင်ဗျ။နော်ဒါကြောင့်နည်းနည်းလေးတတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောလိုပါတယ်။ညီအကိုမောင်နှမစိတ်တော့ကပေးတတ်ပါတယ်။စက်ပစ္စည်းကိစ္စလေးတွေစက်တူလုပ်ငန်းလေးတွေနည်းနည်းတတိထားပါအပြောအဆိုနဲ့ပတ်သက်လာရင်ကိုကစေတနာနဲ့ပြောပေမဲ့ကိုဝေဒနာမြင်သွားတာမျိုးလေးတွေမကောင်းတဲ့အတိုက်ခိုက်အတက်ပညာစုံဓာတ်နတ်လောကီပညာရက်တွေအစားပင်တွေသူများကြွေးလာတွေတတိထားဆင်ခြင်ဆောင်ရွက်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်လူငယ်တွေမေတ္တာရေးမှာတော့အင်မတန်အားတာပြီးပွင့်လန်းစေပါတယ်မိမိတို့ချစ်တော်မြတ်နိုးသောသူများကိုရရဝွန်းပြောဆိုပါမိမိတို့ချစ်တော်မြတ်နိုးသောသူနာကနေပြီးတော့ကောင်းသော response လေးတွေရပြီးတဲ့အခါသမီးကြီးစားများအနေနဲ့ဖွင့်ဖြစ်တာမျိုးလေးတွေကြုံရတတ်ပြီးဖူးစာဘတ်အမှန်ပေါ်လာတတ်သောလမျိုးလေးဖြစ်ပါတယ်ဒို့ရတွင်သမီးကြီးစားများအနေနဲ့အိမ်တော်ပြုစိတ်ဆက်လက်ထပ်မင်္ဂလာပြုလုပ်လို့သောမိတ်ဆွေများတိုင်ပင်နှီးနှောစိတ်ဆက်ကြောင်းလန်းဆွေးနွေးရန်အချိန်အခါကောင်းလအခါကောင်းလည်းဖြစ်ပါတယ်မထင်မှတ်ဖဲအိမ်အောင်ကြတာမျိုးတွေလည်းဘဝအတွက်ဖူးစာဘတ်လေးတွေပေါ်လာတတ်ပါတယ်တပါးတဲ့လက်ဆောင်ပါလိုက်ပါတယ်ဖူးစာဘတ်အိမ်အောင်ပြုမယ်ဆိုရင်ဆရာငယ်နှမ်းမှာမင်္ဂလာဆောင်တဲ့ရက်လာရွေးလို့ရပါတယ်ဖွင့်ပြောလို့လည်းကောင်းပြီးမေတ္တာရေးအရှိရေးကံဟာတော့အင်မတန်အားသာကောင်းမှုတိုးတက်နေပါတယ်ခင်ဗျလူယုံဒုက္ခပေးတတ်ပါတယ်ဂရုစိုက်ပေးပါရေရှားမြေရှားနဲ့ပတ်သက်တာတွေအကျိုးမပေးပါဘူးဗျာနော်အကျိုးမပေးပါဘူးဗျာထို့တူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာရုတိုးတာမျိုးအစိုးရရုံဝန်ထမ်းငကူကယာရုမတိုးတဲ့မိတ်ဆွေများယာရုတိုးခြင်းယာရုတက်ခြင်းယာရုနဲ့ပတ်သက်ပြီးတော့တိုးတက်ခြင်းတွေအပြောင်းလဲအရွှေ့အပြောင်းလေးတွေရရှိပြီးတော့တတ်နိုင်ပါတယ်ပညာရေးနဲ့ပတ်သက်ရင်ဘာကိုတင်ထင်ပေါ်မှုနဲ့ကြော်စောမှုကိုရရှိပြီးဘဝအတွက်အထောက်ပံ့ကောင်းတွေကိုရရှိတတ်သောကာလဖြစ်ပါတယ်ငကူကအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ပြန်လဲရရှိတတ်ပါတယ်မိဟောင်းဆွေဟောင်းအကျိုးပေးပြီးမိတ်သစ်ဆွေသစ်များကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အိုးအိမ်ချမ်းမြေယာလုပ်ငန်းတွေနဲ့ပတ်သက်လာရင်တော့အိုးအိမ်ချမ်းမြေယာလုပ်ငန်းတွေနဲ့ပတ်သက်လို့ဖြစ်စေ
အပေါင်းအသင်းတဦးတယောက်ပေါ့စာချုပ်ကိစ္စအာမခံကိစ္စလေးတွေကိုတတိထားဆင်ခြင်ပေးဖို့နဲ့နော်ငကိုကအိမ်အောင်ဘက်မသိအောင်လေယောက်ျားစနေမရမသိအောင်ငွေကြေးကိစ္စရှိငါကိစ္စပြဿနာကိစ္စအဝဝလေးတွေပေါ်လာတတ်သောကာလဖြစ်တဲ့အတွက်အတတ်နိုင်ဆုံးဖြည့်ရှင်းထားတာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာနော်ဘာလို့လဲဆိုတော့ဘူးပေါ်တယ်လို့ပေါ်တတ်သောကာလဖြစ်ပါတယ်ထို့အပြင်အင်္ဂါပြီးသွားပါပြီခင်ဗျာနော်ဗုဒ္ဓဘုရားဟုတ်သားသမီးမိတ်ဆွေများဒီကာလအတော်အတွင်းမှာအထူးသဖြင့်ဒီကာလအတော်အတွင်းမှာအနုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်အထူးသဖြင့်အားနည်းစေပါတယ်နော်ထို့အပြင်online shop social media နဲ့ပတ်သက်တာမျိုးလေးတွေအတတ်နိုင်ဆုံးအတိုက်အခိုက်လေးတွေသဘုတ်လေလွင်လေးတွေကြုံရတတ်သောကာလဖြစ်ပါတယ်နော်ထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာအာမခံကိစ္စတွေစေတနာတွေဝေဒနာဖြစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်သတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်လုပ်ငန်းကိုင်ငန်းလုပ်ငန်းတူအပြိုင်ဆိုင်လေးတွေပေါ်လာတတ်ပါတယ်မိမိတို့လုပ်ငန်းတူယာရုတူလေးတွေကအတိုက်အခိုက်လေးတွေကြုံရတတ်သောကာလဖြစ်တဲ့အတွက်သတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ရဲ့သားသမီးတပည့်လက်သားတဦးတယောက်ရဲ့အကူအညီနဲ့ဖြစ်စေမိမိလုပ်ငန်းနဲ့ပတ်သက်လို့ဘာလုပ်လို့အဆင်မပြေဘူးဆိုရင်တဦးတယောက်မိမိရဲ့သားသမီးတို့မဟုတ်မိသားစုဝင်တဦးတယောက်ကိုစတိရောင်းပြီးတော့ကိုကဦးစီးဦးဆောင်အမိခံမဟုတ်တော့တဲ့သဘောနဲ့ရောင်းပြီးတော့လှုပ်ဆောင်ခိုင်းလိုက်ပါဒါဆိုရင်လုပ်ငန်းတွေဟာလှည့်ပတ်ပြီးအဆင်ပြေလာပါလိမ့်မယ်ခင်ဗျထို့အတူမိတ်ဆွေတို့လူယုံမလွယ်ပါနဲ့လူယုံတတ်ပါတယ်နောက်ကျောကိုဓာတ်ထိုးခံရတတ်ပါတယ်ဒါကြောင့်ဂရုစိုက်စင်ကြယ်ပေးဖို့နဲ့အတတ်နိုင်ဆုံးတတိထားဖို့လိုအပ်ပါတယ်ထီကန်ဆန်းလို့ကောင်းပါတယ်ထီအကျိုးပေးပါတယ်ထို့အတူကားစက်ပစ္စည်းဆိုင်ကယ်အထည်အလိပ်အစရှိတဲ့လုပ်ငန်းတွေအကျိုးပေးစေတဲ့ကာလဖြစ်တယ်ဆက်သွယ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်ကွန်ပျူတာစာရေးကိရိယာအစရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာတို့မျိုးတွေရဝေးခရီးသွားနဲ့ပတ်သက်တာမျိုးမထင်မှတ်ဘဲနဲ့ဘာသာရေးခရီးထွက်ရတာမျိုးလေးတွေပေါ်လာပြီးတော့သွားရပါလိမ့်မယ်ငွေကြေးနဲ့ပတ်သက်ရင်ရဝေးနယ်ခြားကသားသမီးတပည့်လက်သားတွေမိတ်ဆွေမျိုးပေါင်းသင်းတွေရဲ့အကူအညီတွေရရှိတတ်ပါတယ်ထပ်ပြောပါမယ်ထီကန်စမ်းလို့ကောင်းသောကာလဖြစ်ပါတယ်ထီကန်စမ်းမှာထို့အတူမိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာမိတ်ဆွေတို့ရဲ့ဘယ်လိုပြောမလဲရဝေးမှာရှိတဲ့ဆွေမျိုးသားချင်းညီကိုမောင်နှမအကူအညီတွေအထောက်ပံ့တွေရရှိတတ်ပါတယ်အိမ်သုံးရေးပရိဘောဂတွေအဆရှိတာတွေဝင်လာတတ်ပါတယ်ဘာသာရှားတွေရဲ့အကူအညီတိုင်းတစ်ပါးလူမျိုးခြားတွေရဲ့အကူအညီကိုရရှိတတ်ပါတယ်။ passport လုပ်ငန်းဗီဇာလုပ်ငန်းနိုင်ငံခြားခရီးသွားဘာသာစကားသင်တန်းရေချားမြေချားနဲ့ပတ်သက်ရင်ခရီးထွက်တာမျိုးခရီးသွားတာမျိုးလေးတွေကြုံရတတ်ပြီးတော့ကံတရားရဲ့အထောက်ပံ့တွေရရှိပြီးတိုးတက်နိုင်သောကာလဖြစ်ပါတယ်။အလိုလိုကိုမျက်နှာပွင့်လန်းပြီးတော့အဖွဲ့အစည်းအတင်းအဖွဲ့အများနဲ့ပတ်သက်ရင်မိမိရဲ့အတွေးခေါ်အကြံစီတွေကိုချပြလှုပ်ဆောင်ရင်အကောင်းဆုံးကာလဖြစ်ပါတယ်ထို့အတူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဆိုရင်တော့အများနဲ့ပတ်သက်တာတွေလုပ်ငန်းနဲ့ပတ်သက်လို့အဖွဲ့အစည်းနဲ့ပတ်သက်လို့ရှိရင်မိမိရဲ့အစီအစဉ်ပလန်တွေကိုတိုးရှက်လှုပ်ဆောင်ပေးတာအကောင်းဆုံးဖြစ်ပြီးတဲ့အခါမထင်မှတ်ဖဲဖရီးဟာဘူးခရီးထွက်ရတာမျိုးလေးတွေကုသိုလ်ကောင်းမှုလုပ်ရတာမျိုးလေးတွေစုဝေးပေါင်းစုလှူဒန်းရတာမျိုးလေးတွေကြုံရတတ်သောကာလဖြစ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ထို့အပြင်ဘယ်လိုပြောမလဲဒီကာလအတော်အတွင်းမှာဆိုလို့ရှိရင်ပေါ့လုပ်ငန်းယာရုဆရာရှောနေရောတယ်ဆရာမွေးနေရကျေးဇူးတင်ပါတယ်ချဲပြီးတော့ကြပါအောင်နော်လုပ်ငန်းယာရုနဲ့ပတ်သက်ရင်တော့နေရာထိုင်ခင်းအပြိုင်ဆိုင်အတိုက်ခိုက်လေးတွေများရတတ်ပါတယ်အဆောက်အဦလုပ်ငန်းတွေစောက်လုပ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်ထို့အပြင်အဖွဲ့အစည်းအသင်းအဖွဲ့အစုအဝေးနဲ့ပတ်သက်သောလုပ်ငန်းတွေအများဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်ငွေကြေးဆိုင်ရာလုပ်ငန်းလေးတွေချစ်တိုးဆောင်ရွက်လှုပ်ဆောင်ပါလက်လွန်ထားတဲ့ငွေကြေးတွေပြန်လဲရရှိတတ်ပါတယ်မိမိတို့အနေနဲ့ခန္ဓာကိုယ်ကိုယဉ်ပြီးခွန်အားကိုယဉ်ပြီးစ조사တဲ့လုပ်ငန်းတွေထက်ဉာဏ်ပညာကိုအသုံးချပြီးလုပ်ရတဲ့အလုပ်တွေမှာဒီလဟာအောင်မြင်တိုးတက်ခြင်းတွေရရှိတတ်တယ်လို့ကျမ်းမာရေးနဲ့ပတ်သက်ရင်လည်းတာမန်လအထက်တော့ပုံမိုးဂယုဆိုင်ရန်လိုအပ်ပါတယ်ဒါအပြင်အထည်အလိပ်တို့ဗရံများဟာတို့နော်ရွှေမဟုတ်ဘဲနဲ့အထည်အလိပ်တို့ဗရံများဟာတို့နော်ကြောက်စိမ့်တို့အဆရှိတဲ့တန်ဖိုးရှိတဲ့ပစ္စည်းတွေရရှိတတ်သောအပတ္တကာလအပိုင်းရှားလဲဖြစ်ကြောင်းပြောကြားလိုပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့လင်ယောက်ျားနဲ့ပတ်သက်ပြီးတော့ငွေကြေးဝင်လာတာမျိုးအိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ငွေကြေးအလုံးအနေချင်းကနေဝင်လာရတတ်တယ်လို့အိမ်တော်ကြီးမှာဆိုရင်တဦးနဲ့တဦးတယောက်နဲ့တယောက်ဂျားလူကြောင့်မိတ်ဆွေအပေါင်းအသင်းတွေရဲ့စနောက်ကြီးစဲမှုကြောင့်သို့မဟုတ်သားသမီးကိစ္စမျိုးလေးတွေကြောင့်ညှိနှိုင်းမရပြဿနာလေးတွေဖြစ်ရတတ်သောကာလဖြစ်ပါတယ်။တယောက်နဲ့တယောက်တဦးနဲ့တဦးဝေးကွာနေသောအိမ်တော်ပြင်ချင်းများအနေနဲ့ပြန်လဲတိုးတက်နိုင်ပါတယ်။အကယ်၍မှာလုပ်ငန်းအသစ်အလုပ်သစ်တိုးချက်လှုပ်ဆောင်လို့တဲ့မိတ်ဆွေများ
လုပ်ငန်းလက်ရှိလုပ်နေတဲ့အလုပ်ကိုပဲတိုးရှက်လှုပ်ဆောင်မှာအသစ်စတင်လုပ်ရင်အရာရာကိုတတိထားဆောင်စင်ကြင်ရမယ်ကာလမျိုးနဲ့အပိုင်းခြားမျိုးဖြစ်ပါတယ်ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အခွင့်အလမ်းကောင်းတွေတိုးတက်ဖို့အတွက်ရဲရဲဝံ့ဝံ့ပြောဆိုပါအတိတ်ရှံပြုလို့လုပ်တဲ့မိတ်ဆွေများမိတ်ဆွေတို့အနေနဲ့ဒီကာလအတော်တွင်မှာကိုနဝင်းမိုးလင်းမှတည်မယ်ဆိုတဲ့အတိုင်းကိုနဝင်းအတိတ်ထံဝင်တာမျိုးလေးတွေကိုစတင်လှုပ်ဆောင်ပေးပါကအကောင်းဆုံးနဲ့အထီးရောက်ဆုံးဖြစ်ပါတယ်ကျမ်းမာရေးကောင်းစီရန်အတွက်မိတ်ဆွေတို့အနေနဲ့ဆရာတို့လေဆေးဘူးလေးတွေနော်လေဆေးဘူးလေးတွေကိုလှူဒန်းတာမျိုးသို့မဟုတ်လေဆေးရက်တောင်တို့ဘာလို့နော်ဝါရောနဲ့ပတ်သက်ပြီးပြေပြောက်သွားစေမယ်ရက်တောင်တို့လေဆေးတို့လေအောက်နာပြောက်တဲ့ရက်စားတို့မဟာဖြည့်ဆေးတို့အစရှိတဲ့ဇီဝဒုက္ခအစရှိတဲ့ဟာလေးတွေကိုလှူဒန်းပေးပါကကံကောင်းခြင်းနဲ့တိုးတက်ခြင်းတွေနဲ့ကကင်းရိုက်ပြီးတော့ကျမ်းမာရေးကောင်းလာမှာအသေးကြပဲဖြစ်တယ်ပြီးတော့မိသားစုဝင်ထဲမှာကျမ်းမာရေးညံ့နေတဲ့သူတွေစီးပွားရေးလုပ်ငန်းဘာလုပ်လို့အဆင်မပြေရှိတဲ့မိတ်ဆွေများမိတ်ဆွေတို့အနေနဲ့လာပြီးလာကွယ်အခါကြီးရက်ကြီးတွေမှာဖြစ်စေကိုယ့်ရဲ့မွေးနေ့ရက်လေးမှာဖြစ်စေဈေးထဲမှာငါအနည်းဆုံး၄កောင်ကိုကြုံကြရင်ဝယ်ပြီးတော့လွတ်ပေးတာမျိုးဘေးမဲ့ပေးတာမျိုးတွေဟာမိတ်ဆွေတို့ရဲ့အခက်အခဲတွေကိုပြပြောက်သွားစေပါတယ်အိမ်ဖျားမှာထီးပြူတလက်လှူတာမျိုးလုပ်ပေးပါဖျားပုံတော်ဇေဒီပုံတော်တွေဖုန်ကြီးယဟန်အလူခံပုဂ္ဂိုလ်တွေဇေဒီပထိုးတွေအကြောင်းမျိုးမျိုးနဲ့ဝင်လာတတ်ပါတယ်အဆောင်လက်ဖွဲ့ပစ္စည်းတွေမထင်မှပဲရရှိတာမျိုးလေးတွေကြုံရတတ်ပါတယ်ဒါအပြင်ဖယားပရဝွန်ဇေဒီအဆရှိတာမျိုးလေးတွေကိုတော့ပြုပြင်ခြင်းနဲ့စိတ်တွေရရှိတတ်ပြီးတဲ့အခါပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေလူမစွမ်းနတ်မှာဆိုတဲ့အတိုင်းပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အကူအညီထောက်ပံ့ကောင်းတွေများစွာရရှိတတ်တော့လားဖြစ်ပြီးတဲ့အခါမိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာအရှိတောင်တောက်အရက်ကိုခရီးထွက်တာမျိုးလေးတွေကိုတတိထားဆင်ခြင်ပေးပါဗုဒ္ဓဖူးသာသမီတနင်္ဂနွေသားသမီးတွေနဲ့ပေါင်းဆက်လုပ်တာမျိုးလေးတွေဟာအားနည်းစေပြီးတဲ့အခါအစိမ်းရောင်အဝါရောင်ဒီရောင်လေးတွေကိုတတိထားဝစ်ဆင်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာအကျိုးပေးတဲ့ကဏ္ဍအနေနဲ့နှစ်ကဏ္ဍ6ကဏ္ဍ9ကဏ္ဍအကျိုးပေးပါတယ်အကျိုးပေးတဲ့အရောင်အနေနဲ့မိုးပြာရောင်အပြာရောင်ကြက်သွေးရောင်အသားရောင်တွေဟာမိတ်ဆွေတို့အဖို့ကံအားတာကောင်းမှုတိုးတက်စေပြီးတဲ့အခါအရေးကြီးတဲ့ကိစ္စတွေအရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုဆောင်ရွက်လှုပ်ဆောင်လို့တဲ့အခါကြရင်မိတ်ဆွေတို့ရဲ့လုပ်ငန်းကိစ္စလူရကိစ္စကိုတွားတဲ့အခါထိုနေရာကိုဓာတ်ရိုက်မသွားဘဲနဲ့တနေရာမှာအေးဝင်လေဝယ်တာမျိုးလက်ကနေကင်သွားတာမျိုးဟုတ်ဥပမာပေါ့ရှိန်းဆိုထားတဲ့မောင်နီနဲ့ရှိန်းဆိုထားတဲ့ဆိုမောင်နီနားကိုဓာတ်ရိုက်မသွားဘဲနဲ့မောင်နီနားမရောက်မီမှာတနေရာမှာစတိလမ်းကြုံဝင်ပြီးတခုခုဝယ်တာမျိုးမိတ်ဆွေပေါင်းတဲ့ကိုတယောက်ကိုဝင်နှုတ်ဆက်တာမျိုးလေးတနေရာကမှတယောက်နဲ့လှုပ်ဆောင်ပြောဆိုပြီးတော့ဒုတိယမြောက်အနေနဲ့သာသွားပါထိတ်ဆုံးနေနဲ့မောင်နီနာဆိုမောင်နီနာကိုတိုက်ရိုက်တီးသွားတဲ့အခါအထက်ငေါ့အကြံအကြာလေးတွေငွေကြေးကိစ္စဖြစ်ဖြစ်အရေးကြီးတဲ့ရှိတ်ဆိုထားတဲ့ကိစ္စရက်လေးတွေမှာလွယ်မာထက်ငေါ့အကြံကြာနိုင်ကြောင်းဆရာငယ်ကမြစ်တာဗျူဟောကြားလိုပါတယ်ထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်အယောင်းတက်စီပြီးတော့ရောင်းဝယ်ကောင်းပြီးတိုးတက်စေရလို့ငါမိတ်ဆွေတို့အနေနဲ့မိမိတို့ရဲ့ကုန်ပစ္စည်းတွေရောင်းကုန်တွေဝယ်ကုန်တွေကိုအယောင်းထွက်စေဖို့အယောင်းတွက်စေဖို့အတွက်ဆိုရင်မိမိအနေနဲ့မိမိရဲ့ရောင်းကုန်တွေကိုသတင်းစာစက်ကူလေးကိုလိတ်လိုက်နော်လုံးပြီးတဲ့အခါသတင်းစာစက်ကူလေးကိုလုံးပြီးတဲ့အခါဟိုဘက်ထိပ်မှာတေခွင်းအဝါရောင်လေးပတ်လိုက်ဒီဘက်ထိပ်မှာလည်းတေခွင်းအဝါရောင်လေးပတ်လိုက်ဒါပြီးတဲ့အခါသတင်းစာစက်ကူကိုလုံးပြီးတော့နော်မိမိတို့ရဲ့လက်နဲ့ဗဇက်ကနေပြီးတော့ဟဲ့ထွက်စီသုံးလုံးပဲမပုံနဲ့ဟဲ့ထွက်စီဟဲ့ထွက်စီဆိုပြီးဂျိုက်ပုတ်ထိတွေ့ရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ငွေကြေးစီးပွားရေးကံအဆက်ဆရတိုးတက်ပြီးတော့ရောင်းကုန်ဝယ်ကုန်တွေရောင်းထွက်သွားဖို့လိုအပ်ပါတယ်ရောင်းထွက်တဲ့အခါစတိငွေကိုတော့မရှိသူစင်ရသားသို့မဟုတ်မိဘဖယားမှာပြန်လဲလှူဒန်းပေးတာမျိုးလေးတွေအနှဲငယ်ပေါ့အများကြီးမဟုတ်လှူဒန်းပေးပါဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီရရာဟာလုတ်တိုင်းဖြစ်တိုင်းအောင်မြင်လာမှာအသေးကြပဲဖြစ်တယ်ရရမပြောမိမယ်ဆရာငနာပေတင်မေးချင်တဲ့မိတ်ဆွေများခွန်939 239 4ရှောက်ဝတ်အ Telegram မှာဖြစ်စီဗိုင်ဘာနံပါတ်96350505မှာဗိုင်ဘာနံပါတ်96350505မှာဆက်သွယ်မေးမြန်းနိုင်ကြောင်းနဲ့ဗုဒ္ဓဘုရားတာသမီးများငွေကြီးအဆဆရအစင်ပြေစီပြီးအဆဆရကံကောင်းစီရန်အတွက်ဒီရဲ့နှစ်လပိုင်းတွင်မှာငွေကြီးကံအားကောင်းစီရန်အတွက်ပြုလုပ်ရမယ်ရရအနေနဲ့ကတော့မိတ်ဆွေတို့အတွက်မြတ်စွာဘုရားကျောင်းဆောင်မှာနော်မိမိရဲ့မွေးနေ့ရောက်တဲ့အခါကျလို့ရှိရင်နော်ဟိုဆွနာလိုပေါ့ငွေဖလားနဲ့
နော်ဘာလို့ရမလဲဆိုတော့တောက်ရည်တန်းတန်းလေးကိုအမွှေးရည်လေးထည့်ပြီးတဲ့အခါမိမိတို့ရဲ့တက်စီဥကောင်းကနေမိမိရဲ့မြတ်စွာဘုရားကျောင်းဆောင်ဥကောင်းကနေပြီးတော့ရေတက်စီတက်ပယ်ပေးပါတက်ပယ်ပေးပြီးတဲ့အခါအဆက်ဆက်ရအဆင်ပြေအောင်ရေရလုပ်ပါရေရအနေနဲ့ပြုလုပ်ရမှာဆိုလို့ရှိရင်တော့မိမိတို့အနေနဲ့မိမိတို့ရဲ့နီးစပ်ရညောင်ပင်တော့မဟုတ်ကိုပင်တွေမှာရှိတဲ့ရုပ်ကစိုးနှံမင်းကြီးကိုကွန်းရ200လူပြီးလူရကိုဆူတောင်းဆောင်ရွက်လိုက်ပါကအဆက်ဆက်ရကောင်းမွန်ပြီးငွေကြေးကကောင်းလာပါလိမ့်မယ်အဆက်ဆက်ရကန်ဆာတာကောင်းစီရန်အတွက်နေ့စဉ်မနက်မိုးလင်းတဲ့အခါလက်ခုပ်လက်ဝါးလေးချက်တိတိဆူပြီးဆူတောင်းပြီးတော့လက်လာဖားတွေရောက်ရှိလာပါစေဆိုပြီးတော့အိမ်အပေါက်ကိုရက်လက်ခုပ်လက်ဝါးလေးချက်တိတိတီးပြီးတော့လက်လာပါနဲ့ကောင်းခြင်းတွေကိုခေါ်လိုက်ပါကဗုဒ္ဓဖူးရအောင်တာသမီမိတ်ဆွေများအားလုံးအဆက်ဆက်ရကောင်းမွန်ပြီးတော့ဒီ2024ခုနှစ်ဖေဖော်ဝါရီလဟာမိတ်ဆွေတို့အတွက်ကံကောင်းမှုတွေရရှိပါစေကြောင်းဆရာကမေတ္တာပို့ဆုတောင်းရင်းနဲ့ဗုဒ္ဓဖူးရအောင်တာသမီမိတ်ဆွေများယရနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါစေခင်ဗျအခုတခါတော့ဂျာစာပရိသတ်သမီးတွေလည်းရောက်ရှိလာပါပြီဗျဂျာစာပရိသတ်သမီးတွေပိုင်းဆရာကိုမှန်ပေးကြပါဦးအခြားနေသားတွေရောဘယ်ရကြည့်နေရလဲဆရာကို share ပေးသွားကြပါဦး